မင်္ဂလာပါရှင်ဒီမှာတော့ဝန်ဒီပါ TVU မြင်သင်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းနေကမ္ဘာသတင်းနေနဲ့တူအားကစားသတင်းတွေကိုရှုစားမှာပါရှင်ပဲခူးတိုင်းရွှေတောင်မြို့နယ်ကြီးသေးကျေးရွာအုပ်စုညောင်လာကျေးရွာမှာမေလ9ရက်နေ့ညနေ4နာရီလောက်ကလေပြင်းတိုက်ခိုက်ပြီးလူနေအိမ်15လုံးနီးပါးပျက်စီးသွားတယ်လို့ဒေသခံစီကနေသိရပါတယ်မိုးရွာတဲ့အပြင်လေပြင်းမှာတိုက်ခိုက်တဲ့အတွက်15အိမ်လောက်အိမ်အမိုးတွေလန်ကာအိမ်တွေပျက်စီးကုန်ပြီးတပင်းတွေလည်းလဲပြီးမိတိုင်တွေလည်းကျိုးကျကုန်တယ်လို့ညောင်လာကျေးရွာသားတယောက်က DVV ကိုပြောပါရယ်ညောင်လာကျေးရွာအင်ဂျီ120ရှိတဲ့ရွာဖြစ်ပြီးလေပြင်းတိုက်ခိုက်တဲ့အတွက်လူနဲ့တခြားတိရစ္ဆာန်တွေထိခိုက်တာတော့မရှိဘူးလို့သိရပါရယ်လက်ရှိအချိန်မှာဒေသခံတွေကိုယ်တိုင်ကိုထူကိုတပျက်စီးတာတွေကိုရှင်းလင်းနေရပြီးပျက်စီးသွားတဲ့အိမ်စင်းတွေကိုအုပ်ချုပ်ရေးမှုတွေကစီရင်ကောက်နေတယ်လို့နေအိမ်ပျက်စီးသွားတဲ့ဒေသခံတယောက်ကပြောဆိုပါရယ်ပြီးခဲ့တဲ့ရက်ပိုင်းတွေကတိုင်းဒေသကြီးနယ်ပြည်နယ်တွေကမြို့နယ်အများစုမှာအချိန်ကာမဟုတ်လေပြင်းတိုက်ခတ်ပြီးမိုးပြင်းထန်စွာရွာသွန်းလာကြအောင်နေအိမ်တွေပျက်စီးကလူနဲ့တိရစ္ဆာန်တွေတေဆုံးရတဲ့အထိဖြစ်ပွားခဲ့ပေမဲ့ထိထိရောက်ရောက်ကူညီဆောင်ရွက်ပေးတာမျိုးမရှိသေးဘူးလို့ဒေသခံတွေကသိရပါတယ်ရှင်။ဒေါအောင်ဆန်းစုကြည်နဲ့သမရာကြီးဦးဝင်းမြင့်တို့ကိုအာဏာသိမ်းစစ်ကောင်စီကပြန်ပေးဆွဲသလိုဖမ်းထားပြီးနိုင်ငံရေးထွက်ပေါက်လို့အတုံးချနေတယ်လို့ AAPP နိုင်ငံရေးအကျဉ်းသားများကူညီဆောင်ရွက်ရေးအသင်းတာဝန်ရှိသူကပြောလိုက်ပါတယ်။မောင်တူသတင်းပေးပို့ထားတာပါရှင်ဟုတ်ကဲ့ပါ APP နိုင်ငံရေးအကျဉ်းသားများကူညီဆောင်ရွက်ရေးအသင်းဦးဆောင်သူတူဦးကို DBB သတင်းတော့ကတွားရောက်တွေ့ဆုံမေးမြန်းချိန်မှာအခုလိုပြောလိုက်တာပါတမလိုင်းဦးဝင်းမြင့်ဆိုလို့ရှိရင်ကျွန်တော်တကြံမတိုင်ခင်တပတ်လောက်တည်းကသူ့တောင်းထောင်းကနေပြီးတော့ခေါ်ထုတ်သွားတာအဲဘယ်ကိုခေါ်ထုတ်သွားရဲဆိုတာဘယ်သူမှဟိုမသိရဘူးကျွန်တော်သိတယ်လို့မိသားစုဝင်နေတာမသိရဘူးเนาะဒေါက်ဆန်းစုကြည်လည်းအတူတူပါပဲသူတို့နှစ်ယောက်လုံးကိုယနေ့ချိန်ကြီးပဲနားမှာထားရတယ်ဆိုတော့ဟိုမတိရအောင်ဒါကအင်မတန်စိုးရိမ်စရာကောင်းတဲ့အခြေအနေဖြစ်တယ်ပြီးတော့ဟာကြဒီစစ်အုပ်စုတွေကဒီစစ်အကြက်ဖက်စစ်အုပ်စုကအမြဲတမ်းသူတို့တုံးနေတော့လာရှိတာကျွန်တော်ခေါင်းဆောင်တွေလူလူခေါင်းဆောင်တွေဒါတော်ဆန်းစစ်ကြီးတို့တပိုင်းဦးမြင့်တို့ကိုသူတို့ပြန်ပြီးဆွဲထားတယ်လို့မျိုးဒီပြန်ပြီးခိုင်းနေရပြန်ပြီးဆွဲထားတယ်လို့မျိုးသူတို့နိုင်ငံရေးရရှုံးနေလာတဲ့အချိန်မှာတစုံတရာပြည်သူလူထုနဲ့နိုင်ငံတကာကိုလှည့်စားဖို့အတွက်အတုံးချနေပြီးပြန်ပြီးသမားတွေလှုပ်ရက်မျိုးပဲသူတို့လုပ်နေတာလို့ကျွန်တော်အနေနဲ့ယူဆပါတယ်စစ်တပ်အာဏာသိမ်းတဲ့2021ဖေဖော်ဝါရီလ1ရက်နေ့ကတည်းကဒေါက်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ကိုဖမ်းဆီးထားတာဟာ3နှစ်ကျော်ကြာလာခဲ့ပြီလေဖြစ်ပါတယ်ဒေါက်ဆန်းစုကြည်ကိုအမုန်းတရားတွေပေါ့နော်အဲတော့ဒီအမုန်းတရားတွေကြောင့်မြန်မာနိုင်ငံကဒေါက်ဆန်းစုကြည်ကိုအရန်မုန်းတီးတယ်ဒီအမုန်းတရားတွေနဲ့အခုချိန်မှာကလေးသားချိန်နေတယ်ဒေါက်ဆန်းစုကြည်ကိုဖမ်းထားလို့ရှိရင်တို့အနေနဲ့တိုင်းပြည်ကိုအုပ်ချုပ်လို့ရမယ်လို့တို့ထင်တယ်ဒါပေမဲ့ဒီခေတ်ကနယူးဒေါ်လာရေးကအရင်ဒေါ်လာရေးတွေနဲ့မတူတော့ဘူးအဲ့တော့အခုလက်ရှိမျိုးတော်လည်းကိုဥဆောင်နေတဲ့ generation Z တွေပေါ့နော်ကျွန်တော်လူငယ်တွေအားလုံးကဒီအကြံဖက်စေအုပ်စုတုတ်ကြရေးဆေးရနာရှင်အမြင့်ပြတ်ရေးအတွက်ကိုဥတည်ပြီးတော့လုပ်နေကြတာဖြစ်တယ်အဲ့တော့ဒေါ်ဆန်းစုကိုဖန်ထားလေးဒီတော်လည်းကဆက်ပြီးတော့ဖြစ်နေမယ်အဲ့တော့အဓိကဖန်ထားတာကအမုံတရားတွေအကြောင်းဖန်ထားတာလို့ကျွန်တော်အနေနဲ့ကတော့ပြောချင်တယ်ပြီးတဲ့ခါကျတော့ဒေါ်ဆန်းစုကိုဖန်လိုက်ရင်တို့လုတ်ချင်တာလုတ်လို့ရပြီလို့အမြင်မအထင်မတွေနဲ့တို့ဖန်ထားတာဖြစ်တယ်ပေါ့နော်ကနာဒီကနာဒီတော့အောင်ဆန်းစုကြည်တော့ဆန်းစုကြည်ခန္ဓာဆက်ရှင်နေကြည်ခန္ဓာဆက်ရှင်နေကြည်ဝိနည်းမင်္ဂလာဝိနည်းမင်္ဂလာအခါသမယဝဲအခါသမယဝဲတော့အောင်ဆန်းစုကြည်နေဒီစိတ်ဟိုအုပ်စုကနေပြီးတော့ပြည်သူတွေပေါ်မှာအစွမ်းကိုအကြမ်းဖက်ရန်ကားနေတဲ့ချိန်မှာတော့စုကြည်ရဲ့လုံခြုံရေးကျမကြီးသူပြုတ်စုလက်ထဲမှာရောက်နေတယ်သူရဲ့ဟိုအခြေအနေကစိုးရိမ်စရာဖြစ်တယ်စိုးရိမ်စရာဖြစ်တယ်အဲဒါကြောင့်ဒေါက်တာစုကြည်လူမြောက်ကြီးကိုကျွန်တော်တို့ကဟိုမမိမလျှော့ပဲနဲ့ဒီအမြဲတမ်းတောင်းဆိုနေတယ်တော့ဘာဖြစ်လို့လဲဆိုတော့ဗမာပြည်ရဲ့တစ်ချိန်အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုဆက်သွားတာပဲဖြစ်ဖြစ်ဒီသူတတိယလုံးဟိုစီကံတကြနဲ့ဒီခေတ်တစ်ခုကိုထူထောင်တဲ့နေရာမှာဖြစ်ဒေါက်တာစုကြည်အခန်းကဏ္ဍဒီတတိရှိသေးတယ်လို့ကျွန်တော်ကယုံကြည်တယ်ပြည်သူလူထုအားလုံးကလည်းအဲ့လိုယုံကြည်တယ်ပြီးခဲ့တဲ့နှစ်ဆန်းတည့်ရက်နေ့ဒေါက်ဆန်းစုကြည်ကိုထောင်ကထုတ်ပြီးအခြေချုပ်ပြန်ထားကြောင်းသတင်းတွေထွက်ပေါ်ခဲ့ပေမဲ့လည်းအခုအချိန်ထိဥဝင်းမြင့်နဲ့ဒေါက်ဆန်းစုကြည်တို့ဘယ်ရောက်နေကြသလဲဆိုတာမသိရသေးပါဘူးခင်ဗျာကျွန်တော်မောင်တူပါပြပီဆိုင်ရာတရားရုံး ICJ မှာရိုဟင်ဂျာလူမျိုးသုံးတပ်ဖြတ်မှုဆွဲခြင်းနဲ့မြန်မာနိုင်ငံပေါ်ဆွဲဆိုထားတဲ့အမှုအတွက်လင်းလင်းမြန်မြန်ဆုံးဖြတ်ချက်ကြဖို့မျှော်လင့်တယ်လို့ဘင်္ဂလားဒေ့ရှ်နဲ့ဂမ်ဘီယာနိုင်ငံတို့ကပူးတွဲထုတ်ပြန်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံခြားရေးဝန်ကြီးဒေါက်တာဟက်မာနာမုတ်ဂမ်ဘီယာတရားရေးဝန်ကြီးနဲ့ရှေ့နေချုပ်ဖြစ်သူဒေါက်တာအေဂျယ်လိုတို့တွေ့ဆုံအပြီးမှာတော့အခုလိုထုတ်ပြန်ခဲ့တာလို့ဘင်္ဂလားဒေ့ရှ်သတင်းမှာဖော်ပြပါတယ်။
တို့နှစ်ဦးဟာဂမ်ဘီယာမှာကျင်းပမဲ့15ကြိမ်မြောက်အစ္စလာမ်ရဲ့ပူးပေါင်းဆောင်ရွက်ရေးအဖွဲ့ IOC အစည်းအဝေးမတိုင်မီမှာနိုင်ငံခြားရေးဝန်ကြီးများရဲ့အကြိုအစည်းအဝေးပြုလုပ်ချိန်မှာတရားတွေ့ဆုံခဲ့တာဖြစ်ပါတယ်။အတင်းအဓမ္မပြောင်းရွှေ့ခံရတဲ့ရိုဟင်ဂျာတွေကိုလက်ခံပေးပြီးလူသားချင်းစာနာမှုတွေပေးအပ်တဲ့အတွက်ဘင်္ဂလားဒေ့ရှ်ကိုကျေးဇူးတင်ကြောင်းဂမ်ဘီယာတရားရေးဝန်ကြီးကပြောကြားခဲ့ပါတယ်။ရိုဟင်ဂျာအမှုကင်တွယ်ဖို့အတွက်ဂမ်ဘီယာကိုဗန်နာယီအကူအညီပါပေးရတဲ့အတွက်လည်းဘင်္ဂလားဒေ့ရှ်အစိုးရကိုကျေးဇူးတင်တယ်လို့လည်းဆိုထားပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံခြားရေးဝန်ကြီးကလည်းရိုဟင်ဂျာတွေကိုလူသားချင်းစာနာမှုအရာခုတ်လုံခွင့်ပေးရဖို့ဘင်္ဂလားဒေ့ရှ်အစိုးရကစီစဉ်ထားတာတွေနဲ့အနာဂတ်မှာကြုံလာရနိုင်တဲ့အခက်အခဲတွေကိုရှင်းပြခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်မှာနေနေတဲ့ရိုဟင်ဂျာတွေကိုမြန်မာနိုင်ငံပြန်ပို့ရေးနဲ့အကြက်တဲအတွက်ရေရှည်တည်တဲ့နဲ့အဖြစ်တရက်လိုအပ်ကြောင်းလည်းနိုင်ငံခြားရေးဝန်ကြီးကပြောကြားခဲ့ပါတယ်ရှင်။ဒီဗီဒီယိုမြင်တဲ့ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကြည့်ရှုခဲ့ရတာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝန်ကြီးပါ